ကျွန်တော်တို့အာဖရိကတချို့နိုင်ငံတွေနဲ့ရှေ့တောင်အာရှနိုင်ငံတွေမှာစိုက်ပျိုးပြီးတော့ရှေ့တောင်အာရှနိုင်ငံတွေမှာဆိုရင်ဖိလစ်ပင်းတို့အင်ဒိုနီးရှားတို့မှာစိုက်ပျိုးတာကိုကျွန်တော်တို့တွေ့ရလိမ့်မယ်ပေါ့နော်သူရဲ့ကဖိန်းပါဝင်မှုရာခိုင်နှုန်းကတော့ရာခိုင်နှုန်းပဲရှိပြီးတော့ကျွန်တော်တို့ရိုဘူစတာနဲ့ရှင်မယ်ဆိုရင်တော့ထောက်ကနီးပါးလောက်ကွဲပြားနေတာကိုကျွန်တော်တို့တွေ့ရလိမ
ူပေါ်မှာမူတည်ပြီးတော့အရသာဟာ꿰ပြသွားတယ်ပေါ့နော် Coffea Excelsa ဆိုပြီးသူ့ရဲ့အရသာကအရင်တည်ငြိမ်နေတာမရှိဘူးကျန်တဲ့ coffee နဲ့စာရင်ကျန်တဲ့ coffee ရအရသာကတက်တက်မထဲသွားတယ်ဒီ coffee ကကျတော့တက်တက်မထဲမသွားဘဲနဲ့ရာသီဥတုပြောင်းလဲမှုတွေပြီးတော့အပူချိန်ပြောင်းလဲမှုတွေပါမူတည်ပြီးတော့ဒီအရသာဟာပြောင်းလဲသွားတယ်ပေါ့နော်ဒီအချက်ကြောင့်လဲ Coffea Excelsa ဟာနာမည်ကြီးရလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ပြီးတော့ဒီ Coffea Excelsa ကိုကြတော့ကျွန်내 coffee တွေဖြစ်တဲ့ Robusta တို့ Arabica တို့နဲ့လဲသူတို့ဆက်ဆက်ပြီးတော့အရသာအသစ်တစ်ခုမျိုးကိုဖန်တီးလို့ရတယ်ဘယ်လိုနေရာတွေမှာတွေ့နိုင်လို့ဆိုတော့တချို့နိုင်ငံတွေမှာဆိုရင်coffee specialty ကြားတဲ့ဆိုင်နေမှာဆိုရင် coffee excelsa ကိုကျွန်내 coffee နဲ့ရောပြီးတော့အရသာတစ်ခုပေါ့နော်ဥပမာကျွန်တော်တို့မြေတင်းရင်နဲ့ရတာပဲဖြစ်ဖြစ်ပန်းရင်နဲ့ပဲရတာပဲဖြစ်ဖြစ်ကျွန်တော်တို့ဟိုဒီ fruity အရသာပဲအရသာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပုံစံမျိုးရှိနေတယ်ပြင်မဲ့လေကျွန်တော်တို့ဥပမာ robusta တို့ arabica တို့နဲ့ရောလိုက်တဲ့အချိန်မှာကျတော့ဒီသူတို့ရဲ့ coffee ပေါင်းစပ်မှုအရာကျွန်내အရသာတစ်ခုကိုပြောင်းလဲရရှိတယ်ပေါ့နော်အဲ့လိုအချိန်ဒီမှာဆိုရင်ဒီ coffee excelsa ကိုတုံးတော့တွေ့ရလိမ့်မယ်ပေါ့နော်ပင်လေရေမျက်နှာပြင်မီတာ900ကနေ1200အတွင်းမှာသူ့ကိုစိုက်ပြုတ်လို့ရပြီးတော့ရာသီဥတုဒဏ်တွေကို तू က arabica ထက်စာရင်တော့ရာသီဥတုဒဏ်ကို तू ပုခံနိုင်ပြီးတော့သူ့ရဲ့ caffeine ပါဝင်မှုဟာဆိုရင်ပြည့်တက်ပြားပိုင်းနှုံးမဲ့ရှိတယ်အဲ့အတွက်ကြောင့်လဲ coffee ချစ်မဲ့နိုးတဲ့သူတွေဥပမာဟိုဖိလစ်ပိန်းတို့အင်ဒိုနီးရှားတို့မှာဆိုရင်ကျွန်တော်တို့ coffee taste လုပ်တဲ့နေရာတွေရှိရပေါ့နော်အဲ့လိုနေရာတွေမှာဆိုရင်ဒီ coffee ကိုတွေ့ရှိရမှာပဲဖြစ်တယ်ပြီးတော့သူ့ရဲ့ဒီကပ္ပဈေးကွက် share မှာဆိုလဲသူ့ရဲ့ဂျာပိုင်နှုန်းကအဲ့လောက်ကြီးမများဘူးပေါ့နော်3.3369 တခါတလေမှာ9တခါတလေမှာ1လောက်1000ခန်းလောက်ထိပဲရှိတယ်ပေါ့ဒီ video လေးကိုလည်းကြိုင်းနေတတ်တယ်ဆိုရင်တော့ like and shareပြီးတော့ page လေးကို follow လုပ်ခဲ့ပြီးပို့ကျွန်တော်တောင်းဆိုပြစီအားလုံးပဲစိတ်ချမ်းသာခြင်းကိုကျွန်မခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲ Merry Christmas ပါဗျာ Peace